မင်းကိုရှာထားခွင့်ပြုပါဗျာအရှင်ဘုရားယဟန်တော်တို့တာမဏေတို့သွားလျာနေရာတိုင်းကိုထိုင်ငင်းယူဆောင်သွားမှရမှာလားဗျာထိုင်ငင်းမရှိဘဲထိုင်လို့မရဘူးလားဗျာထိုင်ငင်းထိုင်ရတော့ရည်ရွယ်ချက်ကိုရှင်းပြပြီးတော်မူပါဗျာဘလို့တော့အာဘမျိုးတက်မှာတယ်ဗျာလို့မိထားပါဗျာထိုင်ခင်းထိုင်ရခြင်းရဲ့ရည်ရွယ်ချက်ကနှစ်ခုရှိပါတယ်နော်ထိုင်ခင်းရနှစ်ခုရှိတယ်တခါတခါလေဘုန်းကြီးတွေကလည်းယဟန်တော်ကိုရင်တွေကလည်းကိုလုတ်တဲ့ရည်ရွယ်ချက်ကိုမသိကြဘူးပေါ့နော်ထိုင်ခင်းထိုင်ရရည်ရွယ်ချက်နံပါတ်1ကဘာလဲဆိုတော့တန်ကိကအကြောင်းတွေမညစ်ပတ်အောင်နော်တန်ကိကအကြောင်းတွေမညစ်ပတ်အောင်ဘာလို့တန်ကိကအကြောင်းတွေဆိုတာဟိုကိုယ့်ရဲ့ခန္ဓာကိုယ်ကရွှေးတွေအညစ်ကြေးတွေပေသွားမယ်ဆိုလို့ချင်းအရန်အပြစ်ကြီးပါတယ်နော်အရန်အပြစ်ကြီးပါတယ်ဒါကြောင့်ကိုယ့်ခန္ဓာကိုယ်ကရွှေးတွေတန်ကိကကြမ်းခင်းနေမှာမပေရအောင်ဆိုပြီးတော့အခင်းပေါ်မှာခင်းထိုင်ရတယ်ဒါတန်ကိကအကြောင်းမှာခင်းထိုင်တဲ့ဟာတစ်ခုပေါ့အဲနောက်တစ်ခုကဘာလဲဆိုတော့ကိုယ့်ရဲ့သင်္ကန်းမညစ်ပတ်အောင်အခင်းဟိုဖုံနေပေနေတဲ့နေရာမှာသင်္ကန်းနဲ့ထိုင်လိုက်မယ်ဆိုရင်သင်္ကန်းမှာဖုံနေပေသွားရင်ဟိုပါဠိလိုပြောမယ်ဆိုရင်ဒုပ္ပရိဘောဂါခေါ်တယ်မယိုမသေးသုံးဆွဲမှုလို့ခေါ်တယ်နော်ရဟန်းတော်တွေကသင်္ကန်းတွေကိုမယိုမသေးမသုံးဆွဲရအောင်တပိတ်တွေကိုမယိုမသေးမသုံးဆွဲရအောင်အဲကြောင့်ဦးဇင်းတို့သင်္ကန်းမညစ်ပတ်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့လည်းနေကြိုင်ကိုသုံးရပါတယ်အဲ့တော့နေကြိုင်သုံးစရာမလိုတဲ့နေရာပြောပါဆိုရင်တော့ပုတ်ကလီကကြောင်းလေးဖြစ်နေမယ်ဖုံနေပါတွေလည်းလုံးဝမရှိဘူးတန့်နေတယ်ဆိုလို့ရှိရင်နေကြံမှာပါပဲထိုင်လို့ရတယ်ဥပမာအိမ်လေးပါတွေကိုတွားတဲ့အခါမှာအိမ်ကတန့်ရှင်းနေတယ်ဆိုရင်နေကြံမခင်းမဲထိုင်လို့ရပါတယ်အဓိကကရည်ရွယ်ချက်က1နော်တိုင်ကြီးကကြောင့်မညစ်ပတ်အောင်နံပါတ်2ကိုယ်တင်ကမညစ်ပတ်အောင်ဒီရည်ရွယ်ချက်တစ်ခုနဲ့အနေကြံကိုခင်းနိုင်တာဖြစ်တယ်အဲတော့တိုင်ကြီးကကြောင့်လည်းမဟုတ်ဘူးတင်ကလည်းမညစ်ပတ်နိုင်ဘူးဆိုရင်ထိုင်ခင်းမှာပါပဲထိုင်ပါရပါတယ်နော်ရှင်မြမေးခွန်းမေးချခွင့်ပြုပါဗျာရှင်မြရဟန်းတော်တွေဘာကြောင့်တည်ရည်နယ်ကိုသုံးရလဲနေတည်ရည်နယ်ကိုဟိုရန်ဝီနီးဆရာတော်တွေရဲ့အမြဲတမ်းကင်ဆွဲထားတွေ့ရရှင်မြတ်အဲ့ဒါဘာရွယ်ချက်ကြောင့်လဲဘာအကျိုးကျေးဇူးတွေရနိုင်လဲဆိုတာလည်းသိချင်ပါဗျာတည်ရင်ွယ်သုံးတာကတော့ဝီနည်းစည်းကမ်းနဲ့တော့မဆိုင်ပါဘူးเนาะဝီနည်းနဲ့မဆိုင်ဘူးတည်ရင်ွယ်ကိုမြင့်မြတ်နိုးသုံးရခြင်းရွယ်ချက်ကလည်းနှစ်ချက်ရှိတယ်နံပါတ်1ကဘာလဲဆိုတော့ရှေးသူတော်ကောင်းတွေအိန္ဒိယနိုင်ငံမှာပေါ့เนาะအဲယသေတွေဖြစ်ဖြစ်ရဟန်းတွေဖြစ်ဖြစ်ရှေးခေတ်တုန်းကဟိုထိုင်ခင်းအနေနဲ့ကတည်ရင်ွယ်ကိုသုံးလေးရှိတယ်တည်ရင်ွယ်ကဘာဖြစ်လဲဆိုတော့အကြမ်းခံတယ်လေမြက်ခင်းမှာထိုင်မလားနော်မြေပေါ်မြေပြင်ပေါ်မှာထိုင်မလားဟိုအကျန်းခံတယ်နော်အပွန့်ပက်ခံတယ်ဟိုအဝိစာထိုင်ခင်းဆိုလို့ရှိရင်ဦးဇင်းတို့မြေမှာထိုင်လို့ရှိရင်ပေသွားရောမြက်ခဲမှာထိုင်မယ်ဆိုလဲနှင်းနေဆိုပြီးတော့အဆိုးဖောက်ပြီးတော့မစင်မပြေဘူးတည်ရင်တွေကနှင်းဆိုတယ်လက်ခံနိုင်တယ်နော်အဲ့တော့တည်ရင်တွေကအဲ့လိုမျိုးအကျန်းခံတဲ့အတွက်ကြောင့်ရှေ့ခေတ်တုန်းကသူတော်ကောင်းတွေတည်ရင်နဲ့ထိုင်ခင်းကိုသုံးလေးရှိတယ်အဲ့တော့ဒါကြောင့်ယနေ့ခေတ်ဝီနီးဆောင်ရဟန်းတော်တွေကလည်းရှေ့ဓလေ့သူတော်ကောင်းတွေရဲ့ဓလေ့ကိုမြင်လို့တဲ့အနေနဲ့ပါဝီနီးကြောင့်တော့မဟုတ်ဘူးရှိသူတော်ကောင်းတွေတလေးကိုမြန်လို့တဲ့အနေနဲ့တယင်တွေကိုတုံးတာနောက်တစ်ခုကကျမ်းမာကြီးပိုင်းနံပါတ်1ကလေတယင်တွေကဥစ္စံတို့ဘာလဲဆိုတော့ဒီနှစ်ဖက်ရှိတယ်အချောဘက်နဲ့အကျမ်းဘက်အချောဘက်ဆိုလို့ရှိရင်သူကအေးတယ်အနွေရာသီလိုပုံစံမျိုးဆိုလို့ရှိရင်အချောဘက်ကနေထိုင်အေးနေရောပဲနော်လေကောင်းယောဂါတွေဘာတွေမဖြစ်ဘူးဟိုဒီတောင်စိတ်ကြီးဆိုပိုတော့ကောင်းသေးတယ်နော်လေကောင်းယောဂါတွေဘာတွေမဖြစ်တော့ဘူးပေါ့နော်ဦးကြတာတွေဘာတွေမဖြစ်ဘူးတိုင်းမှာဆိုအေးနေတဲ့အတွက်ကြောင့်အထိုင်များတဲ့တရားထိုင်များတဲ့တန်ဃာတော်တွေစာချများတဲ့တန်ဃာတော်တွေဆိုရင်အကွတိကြတာအေးတာဟုတ်သူကနော်အဲ့တော့ပူတဲ့ဒီအေးတဲ့ရာသီရောက်ပြီဆိုလို့ရှိရင်ဟိုဘက်ကိုလှန်ထိုင်လိုက်အကျန်းဘက်ကိုလှန်ထိုင်လိုက်အဲ့ဆိုနွေးနေရောပဲအခုလိုဆောင်းရသည်ဆိုလို့ရှိရင်အဲ့တရေနွယ်ဟိုဘက်ကိုလှန်ပြီးထိုင်လို့ရှိရင်နွေးနေရောပဲဟိုဥစဉ်တို့မြန်မာနိုင်ငံမှာယဟန်တာလို့နာမည်ကြီးတဲ့ဘုန်းတော်ကြီးဦးတီလာဆိုတာတရေနယ်သုံးတယ်သူ့တရေနယ်တော်တော်လေးကြီးတယ်ခြုံလို့တော့ရတယ်သူကအခုလိုဆောင်းရသည်ပါဆိုအဲ့တရေနယ်ခြုံပြီးအဲ့နွေးနေရောပဲလေမတိုးဘူးလေနော်ယနေ့ခေတ်လူတွေဟာလေလေတိုင်အင်းကြီးဆိုဝတ်ကြတာပဲဟုတ်တယ်မလားလေတိုင်အင်းကြီးဆိုတာအမတန်နွေးတယ်လေနော်လေတိုင်အင်းကြီးကအဲအဲ့ဒါကြောင့်ဆိုလို့တရင်နယ်သွားချင်းယူချက်ကနံပါတ်1ကကျမ်းမာရေးသဘောနော်အေးအပူတွေကိုမြတ်တောက်အောင်သုံးဆွဲနိုင်တဲ့အတွက်ကြောင့်တရင်နယ်ကိုသုံးတာပါနံပါတ်1ကတော့သူတော်ကောင်းတွေရဲ့ဓလေ့ကိုမြန်နိုးလို့ပါနော်အဲ့အဲ့နှစ်ချက်ပါပဲဟုတ်ဆရာတော်ပြရှော့ထားမင်းမင်းခွင့်ပြုပါဗျာယဟန်တော်များဒေသနာကြားရ၌အကောဝဲရှိမရှိပြည့်လောက်ပါတယ်ဗျာအကောဝဲရှိလျင်ဘလောက်အကောဝဲရှိကြောင်းကိုလည်းရှင်းတာပြမယ်တော့ဟုတ်ဖြေချပေးတော့မှာဗျာဒေသနာကြားတဲ့အခါမှာဒီလိုစာပေနေတဲ့တော့ချမ်းညိရနော်ချမ်းညိရအဲပရိဝါပါရိတော်ထဲမှာအာဘက်ကိုဖြေတယ်ဆိုတာနော်တမထ3ပါးပေါ့နော်တမထ3ပါးဆိုတာအဲ့တည်းမှာတမ္မုခဝိနည်းဆိုတာပါတယ်မျက်မှောက်ဖြစ်ရမယ်လို့ပါတယ်เนาะအဲ့တော့မျက်မှောက်ဖြစ်ရမယ်ဆိုတော့အဲ့တော့မျက်ကွယ်ဖြစ်မယ်ဆိုရင်ဒေသနာကြားလို့မရအောင်မျက်မှောက်ဆိုရင်ဒေသနာကြားလို့ရတယ်အဲကြောင့်တချို့ဖုံးနဲ့ဒေသနာကြားလို့ရလားလို့မေးတယ်အဲ့တော့မျက်ကွယ်ဆိုလို့ရှိရင်ဒေသနာဖုံးနဲ့ကြားလို့မရပါဘူးเนาะဖုံးနဲ့ဒေသနာကြားလို့မရအောင်အဲ့တော့မျက်မှောက်ဖြစ်လဲဆိုရင်တော့ဘလောက်အကွာဝေးရှိရမယ်လို့တော့မပါဘူးဒါပေမဲ့က
ကံဆောင်နေပါတယ်ဆိုလို့ရှိရင်တော့အများသောအပြင်ကမတောင်းတထွားလို့ပါလို့เนาะနောက်ဆက်နဲ့တောင်းလို့ပါလို့တမန်ရှင်ရှိတယ်ပေါ့အဲ့တော့ဒီမှာတော့အဲ့လိုမျိုးတမန်ရှင်တော်မရှိဘူးတမုခဝိနည်းများမျက်မှောက်ဖြင့်ပြီးရောဆိုတာပဲပါတယ်เนาะမျက်မှောက်ဖြင့်ပြီးရောဆိုတော့အကြောင်းဒီနှစ်တောင်းတထွားအတွင်းဆက်နဲ့တောင်းအပြင်မှာရှိတယ်ဆိုရင်တော့မျက်မှောက်ဖြင့်တော့ဒါဒေသနာကြားလို့ရတယ်ဆိုတဲ့သဘော
င်တော့တင်တာကြားလို့မရဘူးမျက်မှောက်ဆိုရင်တင်တာကြားလို့ရတယ်လို့ပဲပြောလို့ရမှာနော်အကွာဝေးတော့အဝေးမကြားတော့ဝေးတာမျိုးဆိုရင်တော့မရဘူးပေါ့နော်အဲ့လိုမျိုးဟုတ်